မီးသိကရန်ကြံကြားရေးနှင့်ပြည်ထောင်စုရေးဦးစီးဌာနလူမှုအခြေပြုဘူဌာန၌လူငယ်ဆိုင်ရာအသိပညာပေးလုပ်ငန်းအဖြစ်လူငယ်နှင့်ဂိမ်းကစားခြင်း၏နောက်ဝယ်အသိပညာပေးတော်ရှိုးအစီအစဉ်ကိုယခုလိုရိုက်ကူးတင်ဆက်ပေးလိုက်ရပါတယ်ဒီနေ့ခေတ်ဟာနော် ATK ဆိုတဲ့အချိန်မှာကလေးတွေဟာပြင်ဆင်ဂိမ်းကစားနေကြတာကိုတွေ့ရပါတယ်စားချိန်ရဲ့အချိန်တွေလည်းပြီးတော့ဘူးအမှန်တော့ကိုလည်းလှုပ်ရှားမှုတွေလည်းနည်းလာတယ်ထိုင်ရလည်းမထကြတော့တော့ကျန်းမာရေးတွေထိခိုက်လာတယ်ကိုခန္ဓာချွတ်ယွင်းမှုတန်ဆွမ်းမှုတွေအားနည်းလာတယ်နောက်ပြီးတဲ့အခါကျတော့ဂိမ်းကစားခြင်းဟာဆိုးကျိုးတွေပုံပြီးများလာတယ်ဆိုတာတော့အမှန်ပဲဖြစ်ပါတယ်ဒီမှာကြီးဟုတ်ပါတယ်မယင်ဒီကနေ့လူငယ်တွေထဲမှာဂိမ်းကစားခြင်းဟာမေယာနဲ့တမ်းမှာဖြစ်နေပြီးတော့မှခွင့်ပြုတဲ့မျိုးကြီးတွေအားလည်းတော့နေပြီးတော့ဝိကစားခလေးကနေစပြီးတော့ဂိမ်းကစားနေကြတာဟာလည်းရင်းနှီးစရာတစ်ခုတော့ဖြစ်နေပါတယ်ဒီမှာကြီးဟုတ်တယ်ဒီမှာကြီးမိဘအုပ်ထင်းသူတွေအနေနဲ့ကလေးတွေနေပြီးတော့နော်ရွယ်လေးတို့ဖုန်းနဲ့ပေးထားကြတယ်အရွယ်မရောက်သေးတဲ့ကလေးတွေကိုကိုယ်ပဲဖုန်းနဲ့ဝယ်ပေးကြတယ်ဓာတ်ရီဟာမဖြစ်သင့်ဘူးလို့ပြောချင်ပါတယ်ဂိမ်းကစားခြင်းဟာအုံနောက်တွေရှင်းတဲ့ဖွံ့ဖြိုးစေတယ်ဆိုပေမဲ့အနိုင်တာတစ်ခုကြောက်မဲ့နော်ဟုတ်ကောင်းလာတော့မယ်လေဒါပေမဲ့အချိန်တစ်ခုကိုကန့်သက်ထားပြီးတော့မှမိမိဘဝအတွက်အထောက်အကူဖြစ်စေတဲ့ဥပမာဒီရက်နေပါလေလွတ်တက်အောင်ရှာဖွေနေတယ်လေကိုဘဝအတွက်လွတ်တက်အောင်ဘာတွေစီးပူးတင်တယ်လဲဆိုတော့ဒီမကန်နဲ့နီးလန်းလေးအသုံးပြနိုင်အောင်ပေါ့လမ်းညွှန်ပေးဖို့လိုတာပေါ့ကွယ်ဟုတ်ကဲ့ပါမယေမူလာတဲ့ရွယ်ကလေးတွေကိုကြည့်မယ်ဆိုရင်တော့တတိလုံးမှာအကြောင်းရယ်ကျူရှင်ရယ်တင်နန်းတွေတစ်ခုပြီးတစ်ခုတက်နေရပြီးတော့မှညအဲ့ချိန်မှာတီဝီနဲ့ဂိမ်းတွေကိုပို့ပြီးအာရုံစိုက်အသုံးပြကြရတယ်ပြီးတော့မှအဲ့ချိန်အပြည့်မရပဲနဲ့အရင်ဘဝတွေဖြစ်လာမယ်ဆော့ဆော့မအိတ်တဲ့အတွက်ကြောင့်မလို့ဆော့ဆော့မထနိုင်ဘူးအဲ့ရတာနောက်ကြတာတွေဖြစ်လာတဲ့အတွက်ကြောင့်မလို့ပေါ့နော်မျိုးပြမှာရှိတဲ့ကလေးတွေဟာဂိမ်းကစားခြင်းကိုနည်းပညာတိုးတက်မှုလက္ခဏာတွေရလို့မိဘတွေကပါယုံကြည်လက်ခံထားကြပြီးတော့ပါငါသားကတော့ငါသမီးကတော့ဘလောက်ထိလောက်တဲ့တယ်ဘလောက်ထိသိတယ်ဆိုပြီးတော့ဂုံယူနေတဲ့ကြတယ်လို့ပဲကလေးတဘာဝဂိမ်းကစားခြင်းကိုစိတ်ဝင်စားမှုအာရုံစုစမ်းမှုပုံပုံရှိလာကြတာကိုလည်းတွေ့ရှိရပါတယ်အမကြီးဟုတ်တယ်ညီမလေးအမှန်တကယ်တော့ဒါရီကတလွဲကိုယူတာဖြစ်နေတာပေါ့နော်အမှန်တော့ကလေးဆိုတဲ့မျိုးကအပြော့ပါးတွေလုံးနေကြတာကွယ်ဒါပေမဲ့တချို့ကလေးတွေကတညာလုံးဂိမ်းတွေထိန်ကစားပြီးတဲ့ခါကျတော့အဲ့ချိန်မှာမအိပ်ဘူးထားရမယ့်ချိန်မှာမထားကြတော့ဘူးပေါ့နော်ညီမလေးပြောသလိုပဲအဲ့လိုဂိမ်းတွေဆော့ပြီးတဲ့ခါကျတော့ကလေးပြောင်ရဲ့အဲ့ချိန်ဟာတနေ့မှ၈နာရီရှိရမယ်ဆိုတာလည်းမပြေစုံတော့ဘူးနော်အဲ့ချိန်မပြေလို့ရှိရင်ကြောင်းမှာပါပြက်လာမယ်အိမ်ငိမ့်မယ်သင်ငန်းစာတွေကိုမလိုက်နိုင်တော့အယုံစုစိတ်မှုတွေနည်းလာမယ်အမှန်ညာတွေညွန်လဲလာမယ်နောက်ပြီးတဲ့အခါကျတော့နီးပညာဖွံ့ဖြိုးတိုးတက်နေတဲ့ရာစုခေတ်မှာစိန်ခေါ်မှုတွေနဲ့ရင်ဆိုင်ရတဲ့ခေတ်ကာလမှာဂိမ်းကစားခြင်းရတယ်တကယ်တမ်းတော့သူကနီးပညာဖွံ့ဖြိုးတိုးတက်မှုဇာတ်ရင်းနေချင်းဖြစ်တယ်လို့ reason ပေးကြလိုက်မယ်မမှန်ဘူးလားဆိုရင်တော့မှန်လို့မှန်လေဒါပေမဲ့ဒါလည်းကြီးမားတဲ့စိန်ခေါ်မှုတရားဖြစ်တယ်ဆိုတာကိုတော့အတိအသတိရှိရမယ်လို့ဒီနေရာကနေပြောချင်ပါတယ်ကင်းကစားခြင်းကဖြစ်ပေါ်လာတဲ့အနှဲ့ချက်အာသာချက်တွေကိုသတိပြုပြီးကလေးတွေအတွက်အုတ်ထင်းသူမိဘပြည်သူတွေကသတိပြုစင်ကျင်ကြစေလိုပါတယ်ကွယ်။ဟုတ်ကဲ့ပါမယ်။ဒါကြောင့်မလို့တာဝန်ရှိတဲ့သူတွေအနေနဲ့ကလေးတွေကင်းကစားခြင်းကိုအချိန်ကန့်သက်ဖြင့်ခွင့်ပြုပေးသင့်ပြီးတော့မှစားချက်ချိန်တွေပုံမှန်ဖြစ်လာအောင်၊ကျောင်းစာတွေမှာစိတ်ဝင်စားမှုဖြစ်လာအောင်၊ကျန်းမာသန်ဆန်းတဲ့အနာဂတ်ရဲ့လူဆန်းအရေးမြင့်တွေခွင့်ပြုတိုးတက်စေဖို့စီရတ်တမတ်ချက်တွေနဲ့တမတ်စီစဉ်ပေးထားတဲ့ဆိုတဲ့အကြောင်းလေးကိုဒီနေရာကနေပြီးတော့အကြံပြုလိုက်ချင်ပါတယ်ရှင်။ဟုတ်တယ်ညီမကြီး။အဲ့တော့တို့တွေကနေပြီးတော့မှဒီဂိမ်းကစားခြင်းရဲ့ကောင်းကျိုးအဆိုးကျိုးတွေပြောရင်းနဲ့ညီကုန်းချူကြရအောင်ပဲ။အမအနေနဲ့ဂိမ်းကစားခြင်းရဲ့ကောင်းကျိုးတွေကိုဒီနေရာကနေပြောကြားလိုက်ပါစီ။နံပါတ်1ညံ့ရည်ညံ့သွေးတွေမြင့်ပါတယ်။နော်။နောက်ဖြတ်ထုတ်ညံ့တွေကောင်းလာမယ်။စိတ်ပြည့်စုံမှုတွေလျှော့ချသွားမယ်။အခြားနေရာတွေမှာအချိန်ညှောတာတည်းစားလို့ရှိရင်သူကဒီနေရာမှာငင်းငင်းချက်ချက်လေးနဲ့ဖြုံးနေတာဖြစ်တဲ့အတွက်သူ့ကိုဘေးဥပ္ပတ်အနေရည်ကြီးကင်းဝေးစေတာတော့မှတ်နေကွယ်။နောက်ဘူးရစေဝါသုံးတာမျိုးတွေမဟုတ်တဲ့အတွက်ဒီဂိမ်းကစားခြင်းကကောင်းတယ်လို့ကောင်းတဲ့ကားကြီးပြောလို့ရပါတယ်။ဒီမအနေနဲ့ကတော့ဂိမ်းကစားခြင်းရဲ့အဆိုးကျိုးတွေကိုဆက်လက်ပြီးတော့မှပြောပြချင်ပါသေးရှင်။ဂိမ်းကစားခြင်းရဲ့အဆိုးကျိုးတွေအားကြောင့်တော့ဒီဂိမ်းကစားတဲ့အတွက်ကြောင့်မလို့လူကိုကောင်းတွေဆန်းလာမယ်၊ဒေါသတွေဖြစ်လာမယ်နော်အာရုံစူးစမ်းရတဲ့အတွက်ကြောင့်မလို့မျက်လုံးတွေထိခိုက်မယ်။ပညာရေးမှာလည်းစာကြအားတွေကျဆင်းပြီးတော့မထူးချင်တာနဲ့တော့ဘူး။အာရုံစူးစမ်းမှုတွေအားနိုင်လာမယ်။အေးအေးပြတ်မယ်။နောက်ပြီးတော့ပညာသင်ကြားရေးမှုမှာလည်းအနောက်ချက်တွေဖြစ်လာနိုင်တဲ့ဆိုးကျိုးတွေရှိတယ်ဆိုတဲ့အကြောင်းလေးကိုလည်းတင်ဆက်ပေးလိုက်ပါရစေ။ဟုတ်ကဲ့ပါ။ဒီဘက်မှာတော့ကျမတို့လူငယ်နဲ့ဂိမ်းကစားခြင်းဆိုတဲ့ကောင်းစဉ်လေးနဲ့ပတ်သက်ပြီးတော့မှဆွေးနွေးတင်ဆက်သွားတာဖြစ်ပြီးနောက်လာမယ့်ပတ်တွေမှာလူငယ်နဲ့အစိတ်နဲ့ဆွေးနွေးချက်တွေကိုဆက်လက်ပြီးတော့ဆွေးနွေးသွားမှာဖြစ်တဲ့အတွက်အားလုံးကိုနားဆင်ပေးဖို့ဖိတ်ခေါ်လိုက်ပါစီရှင်ကျေးဇူးတင်ဒီသတင်းကိုရမဲသိကံပြည်ဆက်ဓာတ်ပုံကြောင့်ချင်းနဲ့ဇော်ဝင်းအောင်မှပြပို့ပါရစေ